ဘဝဆိုတာရုပ်မြင်သံကြားကြောင့်ညာမဟုတ်အဲ့ဒီမှာသစ္စာတရား၄ပါးပါတယ်စင်နေလည်းအထက်လိုက်ပါတယ်ပြီးတော့စင်ခေါ်တာနေလည်းပါတယ် ตามหมายไม่ပြောจริงเค้าเรียกอีเซโดรอ่ะเอ๊ะน่ะจะตุ้ยฮะเฮ้ยดูกระดูกมาดูลาๆกระเซมาเลยเปิดอันเนี่ยวันเย็นมาจีนเอามาปีนเอาเทียนงาเนี่ยมาจังงาพี่ไอ้มาจีดาจีดาปีดาปีดาคลิโอจิจิเค้าเรียกไอ้ไดนเสร็จแล้ว ကျွန်တော်တို့လမ်းပြရတော့ချီးတော့တယ်အများကြီးဖြစ်လာလိမ့်မယ်ဒီကလေးရောပဲအတော်တော်ကျင်သွားပါနာနာနာစင်နာပါတော်လာဘူးလဲတော့ဘာလဲဘူးစိုးစာဖမ်းခံရမှာပေါ့ဒါတော့ကလူစိုးလဲမဟုတ်ဘာလဲမခံရဘူးဒါဆိုတေးမှာပေါ့မင်းတို့တွေဘယ်ကိုသွားပြီးဘယ်ကိုလာမယ်ဆိုတာငါစိတ်မဝင်စား ဆိုတာခကြီးတစ်ခုဆိုရင်အဲ့ဒီခကြီးရဲ့အဆုံးမှာပါရှိမှာ